Thank you.
你们也要来信。
Lula, Miguel,
Yeah,
ရှင်ရသည်များကြည်သူတို့ပိဋိဖန္နာစိတ်ရှင်ဖြာလျက်လူရရှင်ဤကောင်းမှုတွင်ဆုံးလက်မယင်စိတ်ပြည့်လွင်နှင့်မင်္ဂလာယူဆိုင်ချစ်သူအတွက်အင်းပန်းလက်ဆောင်ဆိုင်လက်ဆောင် ဥထိတ်တင်နေ့စဉ်ဝင်နာမိဓမ္မကိုဝင်ဥထိတ်တင်နေ့စဉ်ဝင်နာမိတန်ခကိုဝင်ဥထိတ်တင်နေ့စဉ်ဝင်နာမိမာတာပိတုကိုဝင်ဥထိတ်တင်နေ့စဉ်ဝင်နာမိအာစရိယကိုဝင်ဥထိတ်တင်နေ့စဉ်ဝင်နာမိပါဖရာဣတ္တပါရမီယောစီဝရမေသာငေသူတာရယ ဝိနမန္တရတေနသင်္ကပ္ပမမပူရတုဣတ္တနှစ်ကြိမ်ရှိစုံသောဖယားရှင်တို့ဤပါရမီယောစီဝ30သောပါရမီတို့ကို၎င်းဓမ္မစတရားတော်တို့၎င်းသံဃိစသံဃာတော်တို့ကို၎င်းသုဒ္ဓရယံ ဖယားတပည့်တော်သည်ဝန်နေဝနာမိရှိခိုးပါ၏ရှင်ဖယားဒေနဝေနနာကာမိနာထို့သောရှိခိုးသောကောင်းမှုကြောင့်အဟံဖယားတပည့်တော်၏အာစရိယပညောသင်္ကပ္ပောဆရာပေးသောပညာမွေနှင့်အကျံစီတို့သည်ဘုရတုပြေပြောစီပင်အပြီးသို့ရောက်စေတည်း တန်နီလက်နေဖီလာလုကင်းယမင်းရာဇာအောင်သားမမခါသမယကောင်းများလာသမှုတောင်ရက်ကနတ်ဒီဝါများငယ်ပြင်ပရမတ်ပရမေဘဂဝါဖယားဟောထုတ်ပြခဲ့သည်
ลอกุตระสีนารังเนี่ยเปียงเมวาละตันเนี่ยตาศีลองนุพระเมียอตวินพยองตะจีญาง่วยคิ้วรุกูศีลตามณีปิ้วอะตั่วอะไต่นมัยลั่นยันติมีหมู่ยวาซาจอมันดะเลสิ้นติ้นล้วนมะไปเตคันพ่วยมาอะดุงโนกันเมีย ကောင်းမြတ်တာကောင်းရညိုလက်အတက်တည်စီပြေဝင်နေရင်ခင်ဗျာကြီးမင်းဝင်ငါ့ရင်ဟာခင်မဲတို့ဝင်တာခရာရှင်ခင်ဗျာပါလဲအတက်လက်တည်ပြင်းဆုံးမှာသိပ္ပမချမ်းဝေးရစီကသိရအပ်ဘချို့ပညာမြတ်စရာအားဟာတာပြန်နှုတ်တင်ဥတည်လိုက်ပါလိပဋ္ဌာနာအောင်စုပေးတော်မူပါခင်ဗျာ Me follow,
ပိတ်သိခန့်ယခုချိန်ပြီးပါပြီဇဘူးတပြည်သည်ကျွေးကားကြပြီဝေဇဒါတဝါချသတင်းလျက်တဲ့အောင်နေရာတကြနှင့်အမြားတသိန်းတို့မှတ်စေဖို့ကိုင်ယွာဇာမင်းမြတ်ကဝေလာအထနှင့်ငါမင်းဟတ်တော်မူဇမ်းမှာအို